ဘုရားသခင်ကောင်းကင်ကိုအားဖြာဖြာတောင်းလောင်းချပေးပါစေလို့လည်းကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့တာပါတယ်။ကျွန်တော်တို့ဘာလို့လဲအချိန်ကတော့ဒီနေ့ Thursday နော်။အားဖြာသက်ဖြာညပဲရှိမှတယ်။စနေနေ့ညတော့ရှိတော့တယ်နော်။စနေနေ့ညလည်းရှိသေးတယ်ဒီမှာအစည်းအဝေးရှိတော့အဲ့ဒီပြန်တော့ဒီနေ့ညနှစ်ဖြန်ညစနေနေ့လေတာပဲရှိတော့ကျွန်တော်ဒီနေ့ဘာကြောင့်ပြောရင်ကောင်းလဲလို့ကျွန်တော်စဉ်းစားတယ်စဉ်းစားတဲ့အခါကျတော့ကျွန်တော်တက်ဖို့ချက်ဒီတစ်ခုတွေးမိတယ်ကျွန်တော်တမန်တော်ကြီးဘာကြောင့်အောင်မြင်မှုရခဲ့တယ်ဆိုတော့ကျွန်တော်ရှိမှုတမန်တော်ကြီးအကြောင်းဘယ်လိုနည်းနဲ့အောင်မြင်မှုကိုရခဲ့တယ်ဆိုတော့ခေါင်းစဉ်ကကျွန်တော်ပေါ်ကြပါလာဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့ကျမ်းစာကိုဖတ်ချင်တယ်တမန်တော်ဝတ္ထုအခန်းကြီး3ငယ်1ကနေ17ထိကျွန်တော်ဖတ်မယ်တမန်တော်ဝတ္ထုအခန်းကြီး3တမန်တော်ဝတ္ထုအခန်းကြီး3ငယ်1ကနေ17ကိုကျွန်တော်ဖတ်ချင်ပါတယ်ထိုခါပထနာပြုရသော3ချက်ဒီအချိန်၌ပေတရုနှင့်ယောဟန်တို့သည်ပေးမှာတော့တက်ကြသည်ရှိတော့အမိဝန်းရင်းကခြေမစွမ်းတာဘူးခြေမစွမ်းတာခြေမတန်စွမ်းတော့သူတယောက်ကိုသူတစ်ပါးတို့ကချမ်းလျက်လာကြရင်ပေးမှာတော့ဝင်တော့သူတို့ရှိမှစွန်ကြဲခြင်းခံစေခြင်းကတင့်တယ်တကားဝအမိရှိတော့တကားဝမှာထိုသူကိုထားလိမ့်ရှိတယ်ထိုသူကိုထားလိမ့်ရှိပေတရုနဲ့ယောဟန်တို့သည်ဗိမာန်တော်သို့ဝင်ပြီးလာကြသည်ကိုထိုသူတို့သည်မြင်လျှင်စွန့်ကြဲပါဟောခဲ့သည်ထိုအခါပေတရုနဲ့ယောဟန်တို့သည်ထိုသူတို့ကိုစိတ်စိတ်ကြည့်၍ငါတို့ကမျှော်ကြည့်လို့ဆိုရင်ထိုသူသည်တစုံတစ်ခုကိုပေးမည်ဟုအချိန်နဲ့တမန်တော်တို့မျှော်ကြည့်လျက်နေပေတရုကလည်းငါ့၌ရွှေငွေမရှိရှိရရာကိုသင်အားငါပေးပြီးနာဇတ်မြို့သားယေရှု၏နာမတော်အဖြင့်လှမ်းတော်လို့ဆိုရဲသူ၏လက်ကိုကင်ဆွဲပြီးချီကြတော့ကခနာချင်းဖြင့်ခြေနှစ်ဖက်ပြုတ်သည်စွာအားကိုရသည်ဖြင့်ရုတ်တရက်ထ၍မတ်တရက်ဖြင့်လှမ်းတော်လေတွားလျက်ခုံလျက်ဘုရားသခင်ကိုချီးမွမ်းလျက်တမန်တော်တွေနဲ့ဗိမာန်တော်တို့ဝင်လေထို့သို့နှမ်းသွား၍ဘုရားသခင်အားချီးမွမ်းသူကိုချီးမွမ်းသူကိုလူအပေါင်းတို့မြင်တော့ကထို့သူသည်ဗိမာန်တော်တင့်တဲ့တကားဝမှာတင့်တဲ့တကားဝနားမှာစွန့်ကြဲခြင်းကိုခံ၍ထိုင်နေတော်သူဖြစ်သည်ကိုသိကြတော့ကြောင်းသူ၌ဖြစ်သည်ကိုအမှုအာအောမိတ်ပေါ်တွေ့ဝီလျက်ရှိကြ၏ထို့သူတို့သည်ပေတရုနဲ့ယောဟန်တို့ကိုအမိပြုတ်လေရှေ့ရအရရှောလမုန်ကနာပြင်အမိရှိတော့ကနာပြင်တို့ပြေးဝင်ပြီးဆွတ်ဝေးကြတယ်အဲ့ဒါကျွန်တော်တို့ဒီဖြစ်တဲ့ကလေးတော့ကျွန်တော်တို့အားလုံးသတိရကြပါလေအားလုံးလည်းကြားမှုကြပါပါဒါမဲ့ကျွန်တော်လည်းပြောချင်ပါတယ်ဟုတ်ကျွန်တော်တို့ညနေ3:00ညတိချိန်မှာဗိမာန်တော်မှာညနေပြန်ရှိခိုးဖို့ဖြစ်ပါတယ်အဲ့ချိန်မှာလူတွေကเนาะကျွန်တော်ရိုးရိုးနဲ့ဘိမာန်တော်ရဲ့မှာပွားနေလူတွေဝင်ကြရပါမယ်။ဘိမာန်တော်တင့်တဲ့တကားဝမှာဆိုလို့ရှိရင်ဘူးရီလေးရချင်းချီတော့တကားမလာမလျှောက်နိုင်နဲ့ချီမစွမ်းမသာမဲ့လူတယောက်ကိုထမ်းလာရတယ်။အဲ့တော့ချပြီးတော့ဒါတဲ့လူတွေကိုသူတို့ကကျွန်တော်တို့စွန့်ကြဲခဲ့ကြပါစွန့်ကြဲခဲ့ကြပါဆိုပြီးတောင်းနေတယ်။အဲ့နေရာကိုပေတရုရဲ့ယောဟန်ရဲ့သူတို့ရောက်လာကြပါတယ်။ရောက်လာတဲ့အခါကျတော့သူတို့ကလည်းအားရခွက်ကိုမှတ်ပြီးတော့ကျွန်တော်တို့ကိုစွန့်ကြဲပါဟာကျွန်တော်တို့ကိုစွန့်ကြဲပါဆိုပြီးအဲ့ဒီလိုကเนาะတန်ကြေကြေဖြစ်ပြီးတော့ပုံပြီးတော့တောင်းတာတွေ့ရပါတယ်အဲ့လိုတွေ့တဲ့အခါမှာဆိုရှင်ပေတရုနဲ့ယောဟန်ကသူ့ကိုတေချာဆက်ကြည့်လိုက်တယ်ဒီမှာဆက်ကြည့်ပြန်တော့ဘယ်မှာပေတရုနဲ့ယောဟန်ကပြောတယ်ဆိုရင်ကဲတို့ကြည့်စမ်းပါလို့ပြောလိုက်အဲ့ဒီလိုကသူ့ကိုတခုပေးတော့မှာဆိုမျက်နှာအားရတဲ့ခါတော့ပေတရုနဲ့ယောဟန်ကဘောမီတေချာကြည့်အဲ့တော့တေချာကြည့်လိုက်တဲ့အခါမှာဆိုရင်ပေတရုနဲ့ယောဟန်ကတော့ပေတရုကပြောတယ်ဆိုလို့ရှိရင်ကဲမင်းကိုပေးဖို့ရတယ်တော့မှရွှေလည်းမရှိဘူးငွေလည်းမရှိဘူးဒါပေမဲ့ငါတို့ရှိတဲ့အကြောင်းကိုမင်းကိုပေးမယ်
给耶稣基督拿马的话题，可直接他比拿下话都表来。啊，他给耶稣基督拿马的话题，可直接他拿下话都表来的，表来表来把这句话说来的，他表来，直接嘛这些。啊，你话说文字啊，我看了我，嘛这些表他口嘛，口边那话说的，比如说用啊，比嘛说的文化嘞。จารย์เราไม่มาเลยยังบอกเลยข้าจารย์เราเนาะตัวเด็กเป็นตัวเด็กยังมาหน้าวันนี้กำลังใจกันข้าพยายามกินชีสทุกเช้าเลยครับพยายามกินชีสทุกเช้าเลยครับแต่ข้ามาแล้วไม่ชอบเลยตัวมาชอบแต่ข้ามาแค่กูพยายามไม่ชอบโอเคไปหรอกพยายามกูชิมกูไม่มาเลยกูไม่มาเลยเหมือนตอนที่ดูว่าพยายามดาวซานีอยู่ชัวร์ไม่มาเลยข้ามาเลยมันสูงเสียงดูดีอ่ะไอ้ลูกมันไม่จ่ายมันไม่ได้ข้าจารย์ไหวแล้วเนี่ย ก็คิดเช่นนั้นอันนี้ก็คิดเป็นจุดนี้ย้อนว่าเดี๋ยวเขาแก่เราจะรู้ดีกว่าเลยเดี๋ยวเขาแก่เราดีกว่าเลยแต่ถ้าเราจะพูดอะไรส่วนนี้ก็คือชีวิตแต่จริงๆเนี่ยเช่นนั้นท่านเราจะเจ้าแต่คือชีวิตก็ส่วนนี้ก็จริงๆเราอยู่เราอยู่ในเกณฑ์ที่เจ็ดเด็กคิดเราจะมาดูแบบเจ็ดเด็กเราขาดอะไรไปอย่างเดียวเขาไม่ได้เลยจันทร์เราจะมาหนุ่ย คิดกันแต่แค่อาจจะเดี๋ยวเรามาเลยแต่มันเอาหุ้นขายยังไงเงินเลี้ยงจะได้กูพัจจัยขายจะเอาเป็นยังไงกูเองนี่บ้าแต่ยังพอจะได้ไปดูในย้อนหลังแต่ยังดูว่าโตหน้ามีเช่นกันเราสบายดีเอาไหมแต่ยังพอจะจับมันเอาเลี้ยงเงินเลี้ยงมาจะไปพัจจัยดูว่ามาเราไม่เช่นกันกูอยากไปเลี้ยงแบบนี้โตหน้ามาเราเสียช่องไปละ แต่มันเอางานอันนี้เสร็จแล้วจะมาพัฒนาการจ้าวเนี่ยมีวาร์เบตไทส์มีวาร์เบตไทส์ยี่ก็แบบมันเดี๋ยวนั้นอยู่บ้านเราดิฉันก็อยู่บ้านเราอย่างเราดูดิฉันกันเนี่ยแล้วจำนวนตั้งมาโน่ชอบเองคนนี้ก็จะพัฒนาการจ้าว God's Church increase พี่อาจจะเห็นอันเป็นของเยอะจริงจังนี่จริงอย่างนี้จีพอยต์ดูเดียร์ละ ที่พ่อดูเดี๋ยวละแต่มันเอาชอบเป็นคนนี้ก็จะโน้ตพัจจัยเลยก็จะรอ priest and teachers obey them ยี่ปุ่นนี้จะโน้ตที่มาสูงเช่นเสียจันทร์เสียยี่ย้อนเยอะสิแต่มันเรียกเดียวน่าทำยังไงแต่มันเรียกจะแค่เอาเงินบุกเย็บไปลาไปเพื่อมาสูงเช่นเอาเงินบุกพี่ เอาเงินบุรียาชีพเด่นหน่อยนี่อันนั้นจะปวดเบาหน่อยจะรู้ชีวะเลยอาจารย์จะได้กำลังดีอะไรแต่เราเอาเงินนั้นไปหาเจ้าเนี่ย What is the reason อาจารย์เนี่ยไปอาจารย์เนี่ยเราจะมาเราจะมาเราดีดูเช็คเลยดีเจ็บปวดยาเท่าไหร่นั่นหมายถึงว่าจะมาโนเรียสุขีตัวเย่ชิชินิดาเนี่ยตัวเย่ ตัวบ้าบอกมาชิชินิดาวพี่อาทิตย์ตัวบ้าบอกมาสิ่งบ่าวเหมือนซาจิธรรมะติเอลิเช่พี่บ้าเลยก็มีจันทร์รู้ตัวบลูตัวยาวชิชินิดาพี่อาทิตย์แล้วสิ่งบ่าวเหมือนซาเลยดูพายาวนี่เนี่ยดูดีจัตนาลีเด่นเนี่ยดูดีบลูกุญยามเลยบลูมาซาเลยถ้าตัวเส้นนั้นเนี่ยด้วยอย่างเราคุยนี่เนี่ยอยู่เว้ยนะจันทร์รู้ว่า เราไปดูว่าเราไม่ได้อยู่ชิวแต่เนี่ยดูว่าเราไม่มาหนุนมาตอนพี่ชายน้องจะเจอเลยค่ะมาข้าวว่ามาไทยดาวเนี่ยพวกกูว่าจันทร์รู้ตระหนักว่าจันทร์รู้มาซาจันทร์รู้ตระหนักว่ารู้เจ้าอะไรค่ะมาสรุปเช่นเกิดรู้จีรู้จีเลยมาดูอะไรจีนะจีเลยก็จะรู้ว่าทุกอย่างไม่รู้จีน่าวทำไมดูเบลล่าอย่างเราปัจจุบันเราเสียใจเราเสียใจมานานที โจมามีโรคบีเจียมคุยแล้วมีชิวชิวแล้วมีชิวแต่แม่งานโรมาชีเรียมีโรคอะไรเนี่ยแต่แค่ชิวเครียดหามาหรือว่าแค่ท่าหามาหรือว่าแค่มาแต่แค่ไม่พิจารณาเกี่ยวกับโรคอะไรท่าหามาจะมาดูยาอะไรชิชินิดาจ้าเลยสิว่าจะนั่งรู้ว่าโน้ตพิจารณาเนี่ยมันเป็นเล็บดูยาบุชิชินิดาชีวะสุดเดียวสักการณ์ไหนโน้ตนี่จ้า
야호샤야호호니가베다음에바삭가베녹펴하베디디아보레바삭가베보레레뚜이자로시야그럼냐냐소리샤오샤오타니다음에킨슈크가되어요나저로심마그트마그트마르제나강내심마리는보비저로아무도야베크리안이저로미자오미이긴빠고들고와아무도이기다바베다만저만내리로표제자나도가요니에그프라마오도의법구가바둘래시도하이아쿠케준떼카야담아시아니조카야니에루뼈고둥마사로구니구가되네다만저나뛰게아로메바사가르치챔니다장표라메내뛰치챔니다뼈고자로빠라마지유쇼카바나주피아라이라네루하레위르쿠키즈가내려면서내려오니내려오서라내려오면되야호에장난판에지친일하자고뼈에또도와지도와지를가자니뭐만들기우서도띠나만네하디와도대가피니네도루묘피니네또구니로가니네도띠에바삭가지친일하뼈뼈에고어대가되어고루묘되어누구군인들어놔뛰다네종간이쳐봐그냥말하면치친일을빼야돼서눈피하고빼야아마되는것이제말이이와치친일을너무하고다음에치친일을렛뛰게하고그래서말해서치친일을눈피하고빼야하고눈을렛뛰게하자치친일을ပြရမယ်လို့ခရစ်တော်ကဒီပုံတာရကကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်ဒီပုံတာရကကိုပြောခဲ့တာဖြစ်ပါတယ်ဒါမို့ကျွန်တော်တို့ကလူကြီးကိုဝိညာဉ်ကယ်တင်ရေးအတွက်ကျွန်တော်တို့ဘယ်လောက်များကျွန်တော်တို့ကလှုပ်ဆောင်နေကြပါလဲကျွန်တော်တို့ဝိညာဉ်အခြားဝိညာဉ်တွေဘယ်လောက်တောင်းထားတယ်အဲကျွန်တော်တို့သိချာစဉ်းစားစဉ်းစားကြပါတယ်ကျန်တာထဲမှာဆိုရင်တိုးတရားမှာတကောင်ပြောက်ပြီးဒီပုံကကျွန်တော်အားလုံးသိတာကျွန်တော်အရင်တော့လည်းကျွန်တော်တိတ်ကလေးနည်းနည်းစဉ်းစားမိပါဘူး။ဒါပေမဲ့နောက်ပိုင်းမှာကျွန်တော်အမွှေးစာရေးဖတ်တဲ့ခါကျတော့ကျွန်တော်ပို့ပြီးတော့ဒီလေးနည်းနည်းသဘောပေါက်လာတယ်။တိုးတရားမှာတော့ပျောက်ပြီဆိုတော့ဗားလေးပဲရှိနေတယ်။ဆက်ကြဝလာလိုက်မှကဘာလေးအများကြီးဒီကဘာလေးတစ်လုံးပြည့်စုံပြီးဘာဖြစ်မှာလဲတရားသူတွေ။ကျွန်တော်တို့အခုကျွန်တော်တို့ဆက်ကြဝလာရေးတစ်ခုလုံးလေ့လာတဲ့ခါကျတော့ဂျိုးကြီးဂျိုးကြီးနဲတော့မှာပုတ်ပဲ။စကြဝဠာကြီးကမှဒီချုံလေးတစ်လုံးပျောက်သွားတော့ဘာဖြစ်ရမလဲ။ဘာဖြစ်ရလို့ရှိမှဒီကဘာတစ်လုံးဖြစ်ပါစေဆိုတော့ရှိ။ဒါဂါရီမကားလေး။တူတရားမှာတစ်လုံးပျောက်တယ်။ဒီဖြစ်သားလေးအများကြီးနဲ့မှတယောက်ချင်းတယောက်ချင်းဘယ်အပြစ်လုပ်လို့ဆိုရင်ခရစ်တော်ကလာပြီးတော့အသိခံတယ်။ခရစ်တော်ကအပြစ်သားတွေရဲ့တန်ဖိုးကိုဘယ်လောက်တန်ဖိုးများစွာဖြတ်တာလဲဆိုရင်1 to 1သူအသက်နဲ့အပြစ်သားတယောက်ရဲ့ဘယ်အပြစ်သားမဆိုအဲ့ဒီအပြစ်သားတယောက်ရဲ့တာဘိုးကိုသူအသက်နဲ့ဓာတ်မြူကံဘိုးဖြတ်တယ်လို့ကျွန်တော်တွေးရှိရပါတယ်။ဒါကြောင့်မို့ကျွန်တော်တို့သတိပြုကြပါကျွန်တော်ခရိယံများအနေနဲ့ဘုရားသခင်ဘလောက်ဝိညာဉ်တွေကိုတန်ဖိုးထားတယ်။အပြစ်ကိုဘုရားမသိတဲ့ဝိညာဉ်တွေကျွန်တော်တို့ကဒီကောင်နဲ့ဘုရားတရားမသိတဲ့ကောင်နဲ့အလားကောင်နဲ့တည်ပြီးတော့ဒီလိုသဘောထားကြတာ။ဒါပေမဲ့ခရစ်တော်ကလည်းဒီလိုမထားဘူး။သူတို့လည်းမထားဘူး။သူတို့ကလည်းရွေးတာတော့ကျွန်တော်တို့မပြောနိုင်ဘူး။ဒါပေမဲ့ကျွန်တော်တို့ကဘုရားအတန်းအားမှမဟုတ်မှမလုပ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ဝိညာဉ်ရဲ့အားလုံးကဘုရားသခင်ကသခင်ယေရှုခရစ်ရဲ့သခင်ယေရှုခရစ်ကသူ့ရဲ့အသက်နဲ့အပြစ်သားတရားရဲ့အသက်ဓာတ်တံကိုဖြတ်ထားတယ်ဆိုတော့ကျွန်တော်မမေ့ဘူး။ကျွန်တော်ဖြစ်တဲ့ခရစ်တုဖတ်မိတယ်ကျွန်တော်ရေနောယောမနိုင်ငံမှာယောမယောမနိုင်ငံမှာတတိကြတော့အရက်သမိုင်းတယောက်နှစ်စင်းတစ်ခုလုံးပေါက်ပြီးတော့ဆေးကရောက်လာဆေးကရောက်လာတဲ့ခါကျတော့ဆရာမနဲ့ဆရာမအကြည့်ဆရာမနဲ့ဆရာမကြည့်တော့အဲ့တော့ဒီကလုံးကနှစ်စင်းနေပေါက်တော့နှစ်စင်းနေပေါက်ပြီဆိုတာအရင်တော့အမြင်စင်းလောက်တဲ့နေရာခင်ဗျားတို့ခံဘူးလားမသိဘူးကျွန်တော်တော့ခံဘူးတယ်ကျွန်တော်ခါပါမမေ့ဘူးကျွန်တော်
ော်ပြောင်းရကြောင်းမကြောက်တဲ့ခါကျတော့တင်မမှာနှစ်စုံနှစ်စင်းပေါက်တယ်ကျွန်တော်တို့ကြောင်းရဲ့ကြမ်းမရေးဆက်မဆက်မတောင်းစင်ကျွန်တော်တရိယာသူ့ရှိကိုသွားတော့သွားတဲ့ခါကျမလာဘူးကျွန်တော်အဲ့အနာကိုအနာနဲ့ရောက်ခါစပီဒ်နဲ့လေးလိုက်လေးလိုက်ကြတော့ပဲမှာဆိုလို့ရှိရင်တခါကျွန်တော်တို့ဒီပြုတ်ကလေးနေနေလေးဒုတ်လေးတစ်ခုပြီးတော့ခုံးနဲ့ပလိုက်တယ်ပတ်ပြီးတော့ခါကျကျွန်တော်ဆေးအမီတစ်ခုထားထဲမှာစိုက်လာတယ်စိုက်ပြီးတော့ဘာလို့လဲလို့ကျွန်တော်တခါဓာတ်ချက်ကျွန်တော်ဥစားကိုနေစင်းကိုခွဲလိုက်ခွဲလိုက်ပြီးတော့ဒုတ်ကိုထားထုတ်ထည့်ထုတ်ပြီးတော့ခါအဲ့လိုဝင်အဲ့လိုဝင်ပြီးသွေးနဲ့ဒီလိုညစ်ချက်အာဝါဒီကနေလဲခါလာနောက်တစ်ခါနေစင်းပေါ်ကျွန်တော်ဆရာမကြီးရောမှာပေါ်တယ်နေစင်းပေါ်အဲ့တော့အနေစင်းရဲ့နိုင်ပေါက်ကိုအဲ့ဒီအနေစင်းလေးကိုလည်းလုပ်ထုတ်မယ်ဆိုရင်ကြောက်ဖို့ကောင်းတယ်လို့ကျွန်တော်စဉ်းစားမိတယ်။အဲ့ဒီလိုနဲ့တူပါတယ်ကျွန်တော်ဖတ်ပြတဲ့ပုံထဲမှာအဲ့ဒီအနေစင်းပေါက်နေတဲ့ခါကျတော့အဲ့ဒီချိန်တုန်းကသူတို့ရောမှတ်နေတာမှာသူတို့လက်တင်စကားနဲ့ပြောတယ်။လက်တင်စကားနဲ့ပြောတယ်။ပြောတော့ဆောင်မလည်းခရီးရန်ဆောင်ပေါ့။ဆောင်မလည်းခရီးရန်ဆောင်ပေါ့။နောက်သူတို့လုံနေကြတာခါလေအဲ့ဒါလေအနာလေးကိုခွဲခွဲပြောခါလေအဲ့လိုလုပ်တော့အဲ့ဒီအရသမားကြီးကအော်လာလို့။အော်တဲ့ခါကျဆောင်မတော့တော့မှာ။ဆံမတော်လည်းကြရတော့လာတဲ့လူနဲ့ဒီလူကဘာမှနားမလဲဘူးလို့သူကထင်တာလို့ဆံမကပြောတယ်ဆံဘာမှမတနာနဲ့ဒီရုပ်ကိုကြည့်တယ်နှစ်ပြားတော့မတားဘူးဒီလိုရုပ်ကိုနှစ်ပြားမှမတားတဲ့ရုပ်ကိုဘာမှတနာစရာမလိုချလာချလာဆံမကိုညှိုးလိုက်တော့အဲ့တော့တော်တဲ့တလုံးတလုံးခံပြီးတော့နောက်ကျအဲ့ဒီမှာတကယ်တော့ပညာရှိတယ်အရက်သမားဖြစ်ပြီးတော့လာမီရောက်တာအနောက်ဘက်ကတော့ခါလာတဲ့စကားပြီးတာနဲ့ဆံမကျွန်တော်နှစ်ပြားမှမတားဘူးဆိုတော့လုပ်ပါတယ်ကျွန်တော်တရားမှတ်တာတဲ့ပုဂ္ဂိုလ်အတွက်ခရစ်တော်ကကျွန်တော်တို့အသေးခံသွားတယ်ဆိုတာဆံမခရစ်တယောက်အနေနဲ့ဒီနေ့မမေ့စီခြင်းကိုပြောတော့တယ်တရားမှတ်တာတဲ့ဝိညာဉ်အတွက်ခရစ်တော်တမန်ကားနဲ့မှာအသေးခံသွားတယ်ခရစ်တော်ကကျွန်တော်ရဲ့ဝိညာဉ်ကိုသူ့ရဲ့အသက်နဲ့တာဝန်ဖြတ်သွားတယ်ဆိုပြောတဲ့အခါမှာဆံမအာဆံမနဲ့ဆံမအားလုံးပြူပြောကြရင်ခဲ့တယ်အဲ့ဒီကောင်ကကျွန်တော်တို့တတိပြုကြပါဘုရားမင်းရဲ့ဝိညာဉ်နဲ့တရားမင်းရဲ့ဝိညာဉ်တွေအတွက်ကျွန်တော်မှတောင်းရှိတယ်အာမင်ကျွန်တော်တို့သူ့ရဲ့တာဘုခရစ်တော်ဘယ်လောက်ထားတယ်ဆိုတာကိုလည်းကျွန်တော်တို့တတိရကြပါနော်ခရစ်တော်ဘယ်လောက်ထားတယ်ဆိုတာတတိရကြပါကျွန်တော်ဖြစ်တဲ့တခုလည်းသိရပါလိမ့်မယ်ကျွန်တော်ဒီကျွန်တော်တို့ဒီ Salvation Army ကိုတည်ထောင်ခဲ့တဲ့ဆရာကြီး William Booth အာ William Boothသူကတော့သူ့ရဲ့ general boot လို့ခေါ်တယ်သူတို့ကစစ်တပ်ပဲအခုထိလည်းသူတို့စစ်တပ်ပဲတပုံမူရီပုံချုပ်နေအကုန်လုံးသူတို့ကလာတာဒါက William Buddha လာ general boot လို့ခေါ်တယ်သူဟာ William Buddha နော်အင်္ဂလန်နိုင်ငံမှာသူစတင်လုပ်တဲ့ခါမှာသူရဲ့ဖြစ်ပျက်ကိုကျွန်တော်ဖတ်ပြမယ်ဖတ်ပြတယ်သူကဘာလို့လဲဆိုရင်ဒုက္ခရောက်တဲ့လူတွေလိုက်မှားလာတယ်ဒုက္ခရောက်တဲ့လူတွေကိုမှားလာတယ်ပူကြီးတယ်ငတ်တဲ့လူတွေအိမ်မရှိတဲ့လူတွေထောင်ကြတဲ့လူတွေဒုက္ခရောက်တဲ့လူတွေအမျိုးမျိုးနေရာမရှိတဲ့လူတွေစားစရာမရှိတဲ့လူတွေဒါတွေကိုဆူဆောင်းပြီးတော့သူတို့ရှင်းနာအင်အားနဲ့မာဇာကူညီပို့ဆောင်ပေးတာဖြစ်ပါတယ်သူတို့ကူညီရတာဖြစ်ပါတယ်တနည်းကြတော့ရဲတွေကအမျိုးသမီးတယောက်ကိုခေါ်လာခဲ့ဆရာကြီးရဲ့ဒီအမျိုးသမီးကကျွန်တော်တို့ထောင်ကနေလွတ်တာဒီချိန်ထဲဆို65ချိန်ရှိပြီတဲ့အဲ့တော့ဒီနေ့ကျွန်တော်တို့လိုက်ရင်လက်ဖြတ်ချထောင်ပြကြအောင်ပါပဲတဲ့ဒီအမျိုးသမီးကတန်တဲ့ပြားအကြံပေးတယ်ဆရာယူဝီလန်ဘုတ်စ်မှာသွားပို့ပါတဲ့သူကတော့အဲ့လိုလူတွေကိုပူကြီးတယ်အဲ့လိုလူတွေကိုသူနဲ့သူကနေပြီးတော့အကျွတရားရအောင်လုပ်ပြီးအောင်လုပ်ပြီးနိုင်နေတယ်လို့ပြောလို့ကျွန်တော်ဆရာရှိခေါ်လာတာလို့ပြောလိုက်ရရတယ်အဲ့ဒီလိုပြီးထားခဲ့ပါတယ်တန်တဲ့ဆရာယူဝီလန်ဘုတ်တဲ့အဲ့ဒီလိုမျိုးခေါ်ဖို့ပြောသူနဲ့ပြီးဆုတောင်းတယ်ကျန်းစာပါပြီးရဆုတောင်းတယ်တမီးတမီးကမပြောမယ်မင်းမပြောတော့ခိုးလာတယ်ဘယ်ပြည့်စုံတော့ကြာခိုးတော့ကြာခိုးတော့ကြာခိုးစားစရာမရှိဘူးလားနေစရာမရှိဘူးလားမင်းစားစရာတော့မကူနဲ့ငါမင်းသေးတဲ့ဒီမှာတွေ့နေစရာတော့မကူနဲ့ဒီမှာအဆောက်အဦမင်းတတလုံးနေလို့ရတယ်ကြီးစပြည့်ပြည့်ရဲ့ကျင့်ဖြောက်ပါမင်းကမကောင်းတဲ့ကျင့်ကိုဖျားသိခင်တာပတ်မှာပါအဲ့ဒါနဲ့စူတောင်းလို့နိုင်ရောနိုင်တော့နိုင်တော့တို့ချင်းပြောကျမ်းစာရေးပါပြီးရေဆူတောင်းပြီးရေကျမ်းစာရေးပါပြီးရေဆူတောင်းပြီးရေနောက်တော့သူအခန်းတစ်ခန်းခေါ်သွားတယ်သမီးဒီအခန်းထဲမှာနေ
ကောင်းပါပြီမင်းကဘာမှမဟုတ်နဲ့စားညာ50ငါတောင်းနေတယ်လို့ပြောလိုက်ပြောပြတော့ဆရာရတာကောင်းတူရောက်ပါတယ်သူကောင်းတူရောက်ပါပါတယ်သူကောင်းတူရောက်ပါပြီးတော့အိမ်နေတယ်နေဆုံးတော့မှာသူရဲ့ခဏမြေးကမှတကားလာသူ့ရဲ့စူးစူးနဲ့လူတွေဖြစ်နေတော့သူစဉ်းစားချင်ရတဲ့ဖြစ်နေတယ်ခက်ကြည့်လိုက်ဘာဖြစ်ကြလဲဆိုတော့အဲ့ဒီလူတွေကပြန်ဖားလာတယ်တနေ့ဖားနာလို့ဘာပြောလဲဆိုတော့ဒီကလူတွေကဆရာကြီးရဲ့ဆရာကြီးအခန်းထဲကအဲ့ဒီစီးကိုခိုးပြီးထွက်လာတာဟဲ့ဒီလူတွေကဒါကြောင့်ကျွန်တော်အခုဖားလို့ပြီးလို့ဆရာကြီးဒါကျွန်တော်တို့ဘယ်လိုလုပ်ရမလဲရဲကိုပြအာပါဘယ်လိုလုပ်ရမလဲလို့နေတဲ့အခါကျတော့ဆရာကြီးကဘာပြောလဲဟာဘူးအဲ့ဒီစီးကိုကျွန်တော်တို့ပေးလိုက်တာသူမခိုးပါဘူးကျွန်တော်ပေးလိုက်တာပါလို့သူကပြောလိုက်ဒါကျွန်တော်ပေးရတဲ့ဒီစီလေးဒါအကုန်လုံးဟုတ်တယ်ဟာအဲ့ဒီဒီစီအဲ့ဒီဒီစီဟုတ်တယ်ဒါကျွန်တော်ကလုံးတူပေးရတာကျေးဇူးပြုလို့ကြပါတယ်အရင်မယူပါနဲ့ကျွန်တော်တောင်းယူပါတယ်ဒါကျွန်တော်ပေးတဲ့ဒီစီလေးပါခိုးတာမဟုတ်ပါဘူးလို့သူပြောလိုက်ပြောလိုက်တဲ့ခါကျတော့ရအောင်ပြန်သွားရတယ်ရဲကြီးလည်းပြန်သွားတယ်ပြန်သွားပြီးဆရာကြီးနဲ့သူနဲ့ညောက်တယ်ရှင်ညောက်တယ်ရှင်ခမဆရာကြီးကတော့သူ့ကိုဝင်မခေါ်တော့သူ့ရဲ့အိတ်တဲ့ခန်းခန်းရဲ့ဒီဘက်ကခန်းတစ်ခန်းကိုသူ့ကိုထားတယ်သူ့ကိုကြားကြောက်တေးပေးနေဆူတောင်းပေးဆူတောင်းပေးတာကဆရာကြီးကသူ့ခန်းထဲမှာပြန်သွားတယ်မင်းဒီမှာနေတော့ကြီးဆူဆူမခိုးနဲ့ခိုးလို့ရှိရင်ထောင်ပြန်ကြမှာမင်းပြဿနာတက်မှာသူပြောတယ်ပြောပြရင်နောက်ပိုင်းမှာဆိုလို့ရှိရင်ဆရာကြီးကသူ့ခန်းထဲမှာပြန်သွားတယ်ပြန်သွားတော့အေးဆရာကြီးတို့ကလည်းအမေမှဒူးချောက်အဲ့ဒီလူသူများနာမည်ကိုကိုပြောဆုတောင်းတယ်ဆုတောင်းတယ်ဆုတောင်းတယ်တော့ကြားရတော့မသိဆုတောင်းတယ်ဆုတောင်းတယ်မြေကြီးတွေဘောကြားပြောဆုတောင်းတယ်အဲ့ဒီလူသူများတကားတယ်အဲ့ဒီဆရာကြီးခါနေမှာပါပြီးခုတကားပါသွားတယ်ခုပြီးခါထွက်ပြေးပြီဆိုတော့တော့သွားတယ်သွားရင်သူနာမည်ကိုတော့ကြားတော့ဟာသူဆိုင်ကြည့်လဲဘာလို့ကြားလဲဆိုင်နဲ့ဆုတောင်းတယ်ဒီချက်ကြီးကတော့ဒီပေါ့ပေါ့ပေါ့နဲ့ချတယ်အဲ့ဒီမြို့သမီးအတွက်နေပေါ့ပေါ့ချပြီးတော့ဆူတောင်းပေးခဲ့ပါတယ်အဲ့ဒီဆူတောင်းတော့သူမြင်တဲ့အခါမှာသူခိုးဖို့ကြိုင်ထားတဲ့ပစ္စည်းအားလုံးပြန်ထားတယ်ဆရာကြီးကလည်းမှသူချောက်ပြီးတော့လဲဆောက်တယ်ဆရာကြီးဆူတောင်းဆုံးတဲ့အခါမှာဆိုလို့ရှိရင်ကျမအခုတခါခိုးပြီးချက်ပြေးလို့ဆရာကြီးရှိပါဆက်ခံရတဲ့စီရီကိုကြိုးစားခဲ့ပါလေ။ဆက်ချက်မှနာမည်ကိုခေါ်ပြီးတော့နေဘောက်ဘောက်ကြပြီးဆူတောင်းတာတော့တမတွေ့တော့ဒီမှာကိုလုံးတုံခါပြီးဒီမှာအပြက်တာလုံးဝကိုပြောင်းလဲသွားခဲ့ပါလေလို့ပြောခဲ့ပါလေ။အဲ့ဒီမျိုးသမီးကအရင်ကစားတာလုံးဝအပြက်တာတစ်လျှောက်လုံးပြောင်းလဲသွားခဲ့ရတွေ့ရပါလေ။အဲ့တော့ကျွန်တော်တို့ငွေမှရှိတဲ့အပြစ်သားတွေအတွက်ဆိုးတဲ့ဝိညာဉ်တွေပြောင်းလဲဖို့အတွက်ကျွန်တော်ကနကားမင်းကြီးကြောက်ကြတယ်ဆိုးရတယ်တော့ဘာသာရေးကျွန်တော်ကဒီကောင်ကြီးလက်မရောက်လာတော့ပြက်ပြီကျွန်တော်ကဒေါသထွက်ကြပါလားဆိုးရတယ်ကျွန်တော်ဖက်ရောက်လာလို့ရှိရင်ဟာဘုရားသခင်သူ့ဆက်လက်ပြီးမာဆာဝါကုညီပါသူ့ရဲ့မျက်ရည်မျက်ခွန်းနဲ့စစ်ကောင်းပေးကြပါပါကျွန်တော်ကတော့တော့ကျွန်တော်တို့တူကြပါဘုရားသခင်ကယောဂမှာရှိတဲ့จิตသားတွေအားလုံးသူ့ရဲ့အသက်နဲ့ချက်ချမ်းသာတန်ဖိုးထားရဲ့ခရစ်တော်ရဲ့အသက်နဲ့တန်ဖိုးဖြတ်ထားတယ်ဆိုတော့မမေ့ပါဘူး။ဒါကြောင့်မို့จิตသားတွေအတွက်ကျွန်တော်တို့ညီဆက်နဲ့ဆူတောင်းခြင်းจิตသားတွေအတွက်ကျွန်တော်တို့တတ်နိုင်တဲ့အများလှုပ်ဆောင်ခြင်းသူတို့ကိုချစ်ချင်းမြတ်တာပြပြီးတော့သူတို့အတွက်တတ်နိုင်တဲ့အများလှုပ်ဆောင်သွားကြပါလို့ကျွန်တော်တိုက်တွန်းလိုပါတယ်။အပြာကျင်းလို့ရတယ်ဆိုတာလေတတ်တည်တယ်လို့ပဲ show your courage เนาะကျွန်တော်ဒုတိယတမန်တော်ဝုဒ္ဓခန်းကြီး၄အငယ်ဆက်တော့မှာကျွန်တော်ဖတ်တတ်ရပါမယ်တမန်တော်ဝုဒ္ဓခန်းကြီး၄အငယ်ဆက်တော့မှာတမန်တော်ဝုဒ္ဓခန်းကြီး၄အငယ်ဆက်တော့မှာပြောလို့ဆိုရင်ထိုသူတို့တွေတွေ့ရုံနဲ့ယောဟန်တို့ရဲ့ရဲရင်ချင်းတတ်တည်မှုမြင်ပြီလူတတ်မဟုတ်လူသားနေကြတာဖြစ်ပြီးကိုပြိမှတ်တဲ့ဖြင့်အာအော်ရည်ကြရင်ထိုသူနှောက်တို့ထိုသူနှောက်တို့ဒီနော်အထက်ကသခင်ယေရှုခရစ်နဲ့အတူရှိဒီကိုတတိယကြရင်ပေတရုရောဟန်တို့ညာတို့လူကြက်တွေပေါ့ပါ
인종을 이해해놓고 다음에 또 뭐 늦게 예전다리네 야호니 야호니 루야 당소만 들어가면 어 대주야 대체명아 그러네 어니 대주야 해줘도 양들이야 야호니 지금 마찬가지로 하나리 내가 시작 시작하네 다만올라자가 다만올리에 메시지가 빠지게 가자로 얘는 예수 교회에 맞다리 로왕 호야 호로지 얘는 답변에 알아오지 들어 제자오게 봐 제자오라는 거 그렇게 개랬다 들어 알아오지 들어 이렇게 봐 야들이 야호라 밤에 야는 것이 우스도 저는 하나하나 또 내가 배우자 봐 다만 저는 그래 이렇게 저는 야는 제자오고 강해야 저는 이제 와이몬 많은데 가만 소리 계속 미리 계속 미리 계속 저는 심하다 보고 저는 팔라이게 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 요신 ขณะที่ฉันจะต้องอัตตนาอีกเต็มเต็มฐานะโกดะไปแล้วตีขณะดาวจะต้องอัตตนาเดียวกูจะต้องทําได้เนี่ยเดี๋ยวเราสิยังทํางานเนี่ยชูดาไปขณะตีเย็นว่าไปจะต้องตีให้เสร็จสักนิดหน่อยก็ไม่ได้เอาเดี๋ยวไม่สักนิดหน่อยตัดดิเนี่ยตีพูดออกเต็มฐานอาจารย์เรา ตัวเลขมาสวยเหมียวเหมียวเจ้าเนี่ยเดี๋ยวเอาเลขมาสลามิกขับรู้เรื่องนี้ควานเนี่ยมันได้รูปเยอะแท้จันทร์เราขันเข้ามาตะมานุรีโอเลยตรงนี้ดูไปเช็คเช้าเข้ามาเลยแล้ววันเดียวเขาบอกว่ายิ่งชูเจ้าแล้ววันเขาบอกว่าเบี้ยวยิ่งต้องตีหัวตัดเจ้าอาจารย์เราดีมาสุดเลยตะมานุรีเป็นลูกพี่เจ้าเลยตะมานุรีเป็นเกษตรมา งานรู้อีกเจ้าเนี่ยเนี่ยเลี้ยงชีวิตยาวมาโฮเวมาเปลี่ยวเลยมันดีไงรู้เปล่าเลยแล้วแต่มันเดียวกันเราเปลี่ยนเปลี่ยวเลยสุดที่พยายามที่นะโฮบาลเปลี่ยวเลยเมนูอ่ะมาโฮเนี่ยเปลี่ยวเลยพยายามที่สกาวเนี่ยสกาวดูว่าประตูสกาวตรงนั้นเอาไหมยูสกาวเด็กพยายามที่สกาวตอนนี้น่าจะรู้เต็มไปเลยไปดูแบบเปลี่ยวเปลี่ยวอะไรเปลี่ยวอะไร ปอลูเนี่ยมาคอเนี่ยเราด้วยปอลูก็มาด้วยเลยมาตีได้ยังมาด้วยได้ยังมาเมียนได้ยังมาคอยไม่ได้เนี่ยมาคอยมาด้วยอามิงลาพิเดลูกเชื่อปอลูกับพี่เอาไว้เราด้วยเอาไว้เนาะฉะนั้นเราตะมานอลีเอ็งเนี่ยเสกูเนี่ยต้องเสียมาเลยฉะนั้นเนี่ยปัจจุบันเลยตะมานอลีเอ็งเนี่ยเสกูเนี่ยต้องเสียตะมานอลขันยี่ลี เงินเสกูเนี่ยต้องเงินพอเดี๋ยวเราเลิกสูบเสียงอู้ท่าวิ่งพี่ยาเยอะคู่กับทุกทุกที่เชิงชอบชิงกูมันรู้ไหมอันนายอกาบุญยิ่งจริงนะเลือดดูสันนุ่มวิตันเสียงน้องตาลอยู่ชีนามาบุอาพีนั่นไม่เล็กนะอังเวลอมรูพิเศษรู้จริงไหมกูรออีจุนุดี นกบัดยาวรู้เย็นสว่างโอเบลเลยโอเบลจะไปนะโอเนี่ยมาโอเนี่ยโอเนี่ยจ้าเลยมาโอเลยโอเลยยาที่นั่นเลยอ่ะโอเบลกูเรียกตัวจ้าพี่นะจังรู้ตอนเช้าวันนี้เราเลยพี่อาจจะยังต้องมาต้องลองจ้าพี่แก่มาเลยทำมือดูเดี๋ยวรู้ประมาณตอนเช้าวันนี้เราเตะออกมา ถ้าตะเคียนชุกเรตตีจริงอะไรสิ่งนั้นทำเอาไว้ตะเคียนชุกเรตตัวอยู่ตัวกูเกิดที่ชิมชิ้นเดียวพยายามกินที่เดียวสิว่ามันชิ้นเดียวสิว่ากูว่าสิเย่มาคนเนี่ยคนตัดเดียวมันสิว่าจ้าเลยอะโอเคละจิตมาเลยนะโอเคละจิตมาเลยแต่เมื่อเจ้าหนูแค่เห็นมือเราสามเณรสิว่าเลยตัดที่เดียวดูว่าถ้าตะเคียนเจ้าหนูด้วยด่าสิ่งที่อาหารด่าในเชิงชอบมือเดียวสิมาไม่ชิ้นเลย คุกเข่าเลยชี้แนะเนี่ยยังว่าเลยชี้แนะเนี่ยตัวเจ้าหนูตีดีอยู่เฉยๆเลยนะเจ้าหนูสิบวันในเครียดเลยมาสิลูกเชน show your conviction เจ้าหนูยงดีอะบ่าวยงดีกันเลยสุดละไม่ใช่ไหมเปลี่ยวเย่ห้อยเย่ตัดเด็ดขาดเย่เนี่ยเราเสียดีกว่าเลยนะเจ้าหนูมาเชื่อมือดูว่าเราจะพิมพ์มาสองข้างนี้ตัวข้างนี้สังหาร สิ่งที่เราเรียนเขาอยากเสียพยาธิเข็งหูอยู่ที่จริงสิจ้าแต่เราเปลี่ยนจริงจังหมดไม่มีอะไรตัวอ่ะนู่นยังมันตัวเจ้าอยู่นั่นตัวเนี่ยเปลี่ยนเปลี่ยนจริงนะเนี่ยต้องเสียดีสิจ้า
ကျွန်တော်တို့ယုံကြည်တာဘာကိုယုံကြည်လဲကျွန်တော်တို့ဘုသူ့ကိုယုံကြည်လဲဘာကြောင့်ယုံကြည်လဲဒါကျွန်တော်ပြောဖို့ရမင်းနဲ့လူလည်းပြောဖို့ရကျွန်တော်တွေ့တဲ့လူတွေကိုတတ်သိခံလို့ရဒါအမြဲတမ်းအစဉ်အမြဲရှိရှိဖို့လိုအပ်တယ်လို့ပြောခဲ့ပါတယ်တမန်တော်ကြီးဖြစ်တာတမန်တော်ကြီးကတွေ့တဲ့နေရာမှာတွေ့တဲ့လူအားလုံးကိုတတ်သိခံတယ်ပေါ်ကြတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ခေါင်းမှာဘာကိုခရင်ပါလာတက်နာသွားခဲ့တာသူတို့ရဲ့လောက်ဆောင်မှုကအစပြုခဲ့ဖြစ်ပါတယ်သူတို့ရဲ့လောက်ဆောင်မှုအားဖြင့်ကဘာကိုပေါက်လာခဲ့တာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ခရင်နဲ့ဖြစ်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘုသူ့ကိုယုံကြည်တယ်လဲဆိုတာကျွန်တော်တို့ကိုယ်နဲ့သိဖို့လိုပါတယ်နော်ကျွန်တော်တို့ဘာလို့ယုံကြည်တယ်လဲဆိုတာကျွန်တော်သိဖို့လိုပါတယ်ကျွန်တော်တို့ဘာကြောင့်ယုံကြည်တယ်လဲဆိုတာလည်းကျွန်တော်တို့ဒီလေးလေးနဲ့သိဖို့လိုပါတယ်ကျွန်တော်တို့တမန်တော်ဝုဒ္ဓအခန်းကြီး9ငွေ38နဲ့32ကိုလည်းကျွန်တော်ဖတ်ပါအောင်မယ်တမန်တော်ဝုဒ္ဓအခန်းကြီး9 38နဲ့32ဣတိရလူအားကောင်းတဲ့နောင်တတရားနဲ့အပြည့်စုံခြင်းအခွင့်ကိုပေးစေခြင်းကထိုသူတို့ကိုအစိုးရတော်အရှင်အရာ၌၎င်းကယ်တင်တော်မူသောသခင်အရာ၌၎င်းဖျားသခင်ခန့်ထားတော်မူ၏မိမိလက်ရာတော်လက်၌ချီးမြှင့်တော်မူ၏သူအကြောင်းများတို့ဒီအမှန်ဖြစ်ကြောင်းကိုငါတို့ဒီသက်သေခံဖြစ်ကြ၏ဖျားသခင်စကားတော်ကိုနားထောင်ဖို့သူတို့အားပေးသလားတော်မူသောတန်ရှင်သောဝိညာဉ်တော်ကလည်းသက်သေခံဖြစ်တော်မူသည်ဟုပြောဆိုကြ၏မင်းတို့သက်တဲ့သခင်ယေရှုခရစ်ကမင်းတို့ခြင်းမလို့ဟုတ်တကယ်ဖျားစင်ဖြစ်တယ်အခုကောင်းမှုပြန်တက်သွားတယ်ဖျားစီရဲ့လက်ရတော်ဘက်မှာထိုင်နေရဲ့ဒါတကယ်အမှန်ဖြစ်ပါတယ်ဒါမင်းတို့ဟုတ်ဖဲနဲ့ပြောတာကတကယ်မှန်တရားဖြစ်တယ်မင်းတို့ရဲ့ကေဗင်ချင်းတွေမင်းတို့ရဲ့တင်းရှိကြီးကိုအဆုံးဖြတ်ပေးမယ့်အရာဖြစ်တယ်ဆိုတာကိုတမန်တော်တွေကရဲရဲရင်ရင်ကျွန်တော်တို့တက်သေးခံဟောကြားရတာကျွန်တော်တွေ့ရှိရပါတယ်နော်ဒါမှမဟုတ်ကျွန်တော်တို့ဆိုမှဆိုကောင်းတဲ့ခရိယံဆိုတာပါတယ်ဘယ်လိုလဲအကျင့်စာရိတ္တကောင်းရင်ကောင်းတဲ့ခရိယံဖြစ်ပြီလားအကျင့်စာရိတ္တကောင်းရင်လည်းကောင်းတဲ့ခရိယံလို့မပြောနိုင်သေးပါဘူးဘာဖြစ်လဲဆိုရင်ခရိယံဟုတ်တယ်လို့ဒီလေအကျင့်စာရိတ္တကောင်းတဲ့ခရိယံအများကြီးရှိပါတယ်အလှူဒါနတွေရေးရေးရုပ်ပြီးရင်ကောင်းတဲ့ခရိယံဖြစ်ပြီလားအလှူဒါနတွေရေးရေးရုပ်ပြီးတာနဲ့လည်းကောင်းတဲ့ခရိယံလို့မဆုံးဖြတ်နိုင်သေးပါဘူးခရိယံဟုတ်တယ်လို့ဒီလေရေးရေးရုပ်ပြီးတာရှိပါတယ်ပညာတော်တွေစောင့်ရောကောင်းတဲ့ခရိယံကိုခေါ်နေတာကျန်တဲ့ပညာတော်တွေစောင့်ဝင်နေလေကောင်းတဲ့ခရိယံကိုမခေါ်နိုင်သေးပါဘူးကျူးစီကတော့တတ်တဲ့ပြည်ပညာတော်တော့စောင့်လာမယ်။နော်ပညာတော်ရဲ့စာသားတွေတော့ကျိုးစွန်းကျက်လာမယ်။ပညာတော်ရဲ့ရည်ရွယ်ချက်ဖြစ်တဲ့ချစ်ချင်းမြတ်တာကတို့လူနေ။အဲ့တော့ကျွန်တော်တို့ကခရိယံဆိုတာဘယ်လိုလဲ။ခရိယံဆိုတာခရစ်တော်ကြောင့်တသိခံတဲ့လူတွေဖြစ်ရမယ်။ခရစ်တော်ကြောင့်မြင်ရတဲ့လူတွေဖြစ်ရမယ်။သူတို့ကတွေ့တဲ့လူတွေကိုခရစ်တော်ကြောင့်တသိခံနိုင်တဲ့လူတွေဖြစ်ရမယ်။ဖြစ်ဖြစ်တဲ့ခုကျွန်တော်ကြည့်ရကျင့်တဲ့နိုင်ငံမှာတခါကျတော့နေပြီးတော့နေရလို့ဟိုတယ်ကြီးပြူသွားဟိုတယ်ကြီးတစ်ခုပြူသွားတဲ့ခါကျတော့အခန်းတွေထဲမှာတချို့ကပိတ်ပြီးတချို့ကပြန်ညှို့ဖို့ညှို့ဖို့တချို့ကဒီပြရတချို့အရှင်ပြန်ရတယ်။ဒါနဲ့နောက်ဆုံးတော့မရှိတော့ဘူး။နေရကျော်၃ရက်မြောက်တဲ့ခါကျတော့မရှိနိုင်တော့ပါဘူး။ဒါနဲ့အဲ့ဒီမှာဟိုတယ်မှာလို့တမန်တယောက်ကအမျိုးသမီးတယောက်ကိုသိထားတယ်။သူသိရအဲ့ဒီအမျိုးသမီးနေတဲ့အခါအဲ့ဒီကောင်တွေ့တယ်အဲ့ဒီကောင်ကူဒီပိတ်နေတော့အဲ့ဒီကောင်ကျွန်တော်တေလာရှင်ကတူကြတယ်ဆိုတော့အဲ့ဒီကတူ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 တော့အဲ့ဒီခါကခါရက်အုတ်ခဲနဲ့ပိတ်ပြောနေတယ်တူထော်လိုက်တဲ့ခါကျတော့အဲ့ဒီခါကမအားရတူတူကြီးကမသိဘူးဘာမှမဖြစ်သေးဘူးဒါရလည်းမရဘူးထွက်လို့လည်းမရဘူးသူအထဲမှာပိတ်နေတယ်သူ့ကိုပြန်တူထော်လို့ရအဲ့ချိန်မှာအဲ့ဒီမျိုးသမီးက၃ရက်ပြည့်မှာအဲ့ဒီခါနဲ့သူ့ကိုကယ်ထုတ်တဲ့ခါမှာဆိုရင်ဟာအဲ့ဒီသူ့ကိုဘယ်မှာကတူပေးတဲ့လူသူကျေစွတ်တယ်နဲ့တဲ့ဂျေဇုတဲ့ကုနာမဲဘယ်သူလဲဆိုတော့မေးတယ်ခါလဲမေးပြန်တော့ဘယ်မှာဆိုရင်အဲ့ဒီလူအကြောင်းဆိုတွေ့ရလူပြောတယ်ခါနဲ့သူများတွေကဘာပြောလဲဆိုလို့ရှိရင်နင်ကယူနေတာဒီတော့ကျွန်တော်အချိန်လုံးပြောနေဘာဖြစ်နေရလဲသူပြောတယ်ငါအတဲ့ကတူကဲသူကငါ့ကိုအဲ့လိုဒီကြိုးစားပြီးမတူပဲငါသိပြီငါတက်ကသူ့ကြောင့်မှအသက်ရှင်နေတာသူ့ငါဂျေဇုတဲ့ငါဂျေဇုတဲ့နဲ့လူငါမပြောရမယ့်နေနဲ့ငါပြောဖို့ပြောရမှာငါ့ကိုအယူပြောပြောမပြောတော့ငါသူ့ကိုယေရှုတဲ့နဲ့သူ့ကိုယေရှုတဲ့နဲ့ငါပြောတယ်ချစ်တဲ့မောင်ပေါ်ခရစ်တော်ကြောင့်တို့ကတဘာကနေမှအတိတ်ခံသွားခဲ့တယ်ကျွန်တော်ခေသွားခဲ့တယ်ကျွန်တော်ယေရှုမတင်တာ
ယ်ယေရှုတင်ပါလို့ကြားမယ်ခရစ်တော်ချစ်တယ်ခရစ်တော်ကျွန်တော်တို့ကိုကယ်တင်အရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့များသက်သေခံဖို့ပြောကြားလို့ရပါတယ်ကောင်းတဲ့ခရစ်ယာန်ဆိုရင်တော့ခရစ်တော်ကြောင့်သက်သေခံလို့ခံရပါလိမ့်မယ်သက်သေမခံဘူးဆိုရင်တော့တကယ်ကောင်းတဲ့ခရစ်ယာန်ကောင်းလို့ဒီကြက်မပြောနိုင်သေးဘူးလို့ဖော်ပြထားတာတွေ့ရပါတယ်အဲ့ဒါကတော့ကျွန်တော်တို့ခရိယံများအနေနဲ့ကျွန်တော်တို့ရဲ့တာဝန်ကိုကျွန်တော်သိတာကျွန်တော်ခရိယံဖြစ်လာရင်ကျွန်တော်ဘာတာဝန်ရှိတယ်မသဲ24အငယ်24နိုင်ငံတော်နဲ့ရှင်တော်အင်္ဂလိပ်တရားကိုလောကီနိုင်ငံအရရတို့နဲ့ခေါ်ရလိမ့်မယ်နော်လောကီနိုင်ငံအရရခေါ်ပြီးမှကဘာအဆုံးရောက်တယ်နော်အင်္ဂလိပ်တရားကိုကဘာအရရကိုခေါ်ရမယ်ခေါ်ပြီးမှအဆုံးအားလုံးခေါ်ပြီးမှလာတယ်ဆုံးရောက်တယ်။မတန်နေစချင်းနဲ့စကုန်းနဲ့စမခရစ်တော်ကပြောပါလေ။ဒီလိုဒီလောကီနိုင်ငံအရရလေးဒုရကတော့အားငါတိဖြစ်စီတဲ့ခင်ဗျားတို့တားတော့တာရှင်မဝင်းရင်တော့အိငါမတော့ပါဖြစ်။နေချင်းပြကြပါပြောသွားခဲ့ပါလား။ကျွန်တော်လည်းကြောက်ပါပဲ။အေယုဒိယကိုကဘာလို့များလူမျိုးပေါင်းကိုကျွန်တော်တို့ကခရစ်တော်ရဲ့အကြောင်းတတိခါမယ်ယုံကြည်တဲ့လူတွေကိုခင်ဗျားတို့သားတော်တာချင်းမုန်းကျင်တော်နာမတော်အဖြစ်နှချင်းပေးရမယ်နှချင်းပေးရမယ်ဒါကျွန်တော်ခရိယံတိုင်းကိုပေးတော်တဲ့တာဝန်ဖြစ်ပါတယ်ဒါကျွန်တော်ပေးတော်တဲ့တာဝန်ဖြစ်တယ်ခင်ဗျားတို့တယောက်စီပေးတော်တဲ့တာဝန်ဖြစ်တယ်ခရိယံအားလုံးကိုပေးတော်တဲ့တာဝန်ဖြစ်တယ်တမန်တော်တွေကိုပေးတော်တဲ့တာဝန်ဖြစ်တယ်ဒါနဲ့တမန်တော်တွေအကြောင်းကိုကျွန်တော်ပြန်စီတဲ့ပြန်စဉ်းစားကြည့်တဲ့အခါကျတော့တမန်တော်တွေတာဝန်ကြည့်ခဲ့ရပါတယ်အသက်တွေပေးပြီးတော့အသက်တွေအသက်တွေတည်ပြီးတော့ကြားဟောတော့ကြပါလေကျွန်တော်တမန်တော်ကြီးကြောင်းစဉ်းစားတဲ့အခါကျွန်တော်တော့စိတ်ကြည့်ခဲ့တယ်တမန်တော်ရဲ့မတရားအောင်မကောင်းအောင်မသိရပါဘူးနင်ချင်းဆရာယောဟန်ကသူကပေါ့ဘုံကျောင်းမှာပြေးခဲ့ရတယ်ဆက်နေလူကြီးကြတော့နော်ပေတရုဆိုရင်လေလေဝါကားလေးပါဆောက်ထုတ်တတ်ခံရတယ်ရှင်ပေါ်လို့ဆိုရင်တယ်မင်းဖြတ်ပြတ်တတ်ခံရတယ်တချို့တမန်တော်တွေဆိုရင်ခါရတဲ့ဇုံနဲ့ထုတ်ပြတ်ခံရကျွန်တော်တမန်တော်စနေအောင်ဖတ်ကြည့်ခဲ့ခါမှာတကယ်စိတ်ထိခိုက်စရာဖြစ်ပါတယ်တလောက်အသက်ပြီးသွားတယ်ခရစ်တော်ယုံတဲ့နေရာမှာကျွန်တော်တို့ဘာကြောင့်တလောက်ယုံတယ်အသက်ကဘာပြီးပြီးတော့စွန့်ရဲတဲ့ယုံကြည်ခြင်းကလည်းယုံကြည်ခြင်းမဟုတ်ဘူးအဲ့တော့သူတို့ဘာကြောင့်တလောက်ယုံကြည်ဘောဖဲတဲ့တတိခါကဖြစ်ကုန်မဖြစ်နိုင်ဘူး။ဒါကြောင့်ကျွန်တော်ခရစ်တော်ကတကယ်ပဲသေခြင်းနဲ့ရှင်နာထမ်းရောက်တယ်ဆိုတော့ဘာမှသာမရဖြစ်ရပါဘူး။တကယ်ပဲသေခြင်းနဲ့ရှင်နာထမ်းရောက်တော့ပါ။တမန်တော်တွေကအသက်ပေးပြီးတော့တကယ်ထမ်းရောက်ကြောင်းမပြောပါနဲ့ဆိုတာကိုပြောပြီးတော့သူတို့အသက်တွေမှာပြီးသွားတတိသွားခဲ့ရတာတွေ့ရပါတယ်။ကျွန်တော်ရှေးဘူးအသက်တော်ကြီးများဟောကျွန်တော်တို့ရှေးဘူးအသက်တော်မှာဘိုးဘေးများလည်းတာဝန်ကြီးခဲ့ကြပါတယ်။ဒဲ့တော့ရေရှိဦးကောင်းတော်ဒီများလည်းတာဝန်ကြီးခဲ့ရပါတယ်အခုဒီကြောင်ဘာခင်ဗျားတို့ကျွန်တော်တို့ပုံမှန်ရောက်နေပါတယ်ဒါလို့ကျွန်တော်တို့ပုံမှန်ရောက်နေပါပြီကျွန်တော်တို့တုတ်ပြန်ရမယ်ကျွန်တော်တို့တာဝန်ကြီးအောင်လုပ်ကြမှာဒါကြောင့်ကျွန်တော်ဒီလိုကြောင့်ဒီနေ့ပြောချင်တာတော့ကျွန်တော်တို့ခရိယာတိုင်းမှာပြီးတော့တာဝန်ကတော့နိုင်ငံတော်နဲ့ရှင်တော်ယေဟူဒီတရားကိုကဘာအဆုံးပြောင်းပေါ်ရမယ်ဒါကျွန်တော်တောင်းဖြစ်တယ်လူမျိုးတကာတွေပေါ်ရမယ်ကျွန်တော်တောင်းဖြစ်တယ်ကျွန်တော်တမန်တော်ခက်ကနေပြီးတော့အခုချိန်ထိအဆင့်ဆင့်တောင်းနေထားဆောင်လာခဲ့ကြတာကျွန်တော်တို့ဒိုးပီးရတော့တောင်းလို့ကြည့်ခဲ့ရပါတယ်အခုခင်ဗျားတို့ကျွန်တော်တို့လက်ထဲမှာတောင်းကိုကျွန်တော်တို့ဘယ်လိုတုံ့ပြန်ကြမလဲကျွန်တော်ရှေးဦးတမန်တော် need to မတုံ့ပြန်နိုင်တောင်းပါတန်နေဆုံးကြိုးစားဆက်ကလောက်ဆောင်ရပါစို့လို့ကျွန်တော်တိုက်တော်နေဒီကိုချုပ်ပါမယ်။အားလုံးကိုပြပါစေ။